มิงลาบาชินดีอากาศเราจมารู้ตายนะมีเดียริโกไม่เสพมาสกาวันซีซั่นแบบพี่ป่าเลยส่วนที่นี่มาเราจมาไม่เสพชินเดตายนะมีเดียตายนะเนี่ยมาพี่เนี่ยนั่งไอ้ลุงมือสีบัวยี่ริโกนี่ดูนี่สิเนี่ยมีพ่อพี่เป็นเนี่ยมีเดียคู่พี่เดนวัดมีเดียกลุ่มเนี่ยไม่เสพชิมาเลยชินโอเคนวัดมีเดียกลุ่มการเนี่ยวิดอมาคู่บ่เนาะมาอามีลาวิดอมาบ่เนาะที่สกาวันมาปังวิดอเจสุนยัยติมาเลยลูกปัตมาอุซงนี่เนี่ยมาอามีจังเลยไม่เสพเนี่ยเนี่ยมา NMGยังจังเลยว่าบ่เนาะจมารู้ปริตัดเดียวไม่เสพพวกพี่ป่าเลยโอเคใช่จมารออามีว่าบ่เนาะจมารอเลชิโรดีนวัดมีเดียกลุ่มตอนนี้เนี่ยมีเดียกลุ่มยังตอนนี้ฐานะมาแล้วเท่าเอ็ดดี้ดาอันนี้เนี่ยตอนนี้อยู่ไปรอลูกจะลงนี่เลยป่ะเนาะสรุปถ้าเราช่วยอาจารย์บอกช่วยที่มาลงนี่ได้หายเลยป่ะสรุปทีก็ช่วยเราในวันมีเจ้ากลุ่มอาจารย์ก็เปรียบยามเลยสูรุษเนาะคุณอามาเปรียบตัวเดียวไปนี่สิเนี่ยมีอะไรแต่หน้าที่ตาเลยก็จะเทนี่กูเทนสับปีนี่เลยสรุปเว็บไซต์ชีเลยเว็บไซต์มาลงตัวชีเฟซบุ๊กปีโลเชนช่วยเราทวิตเตอร์ป่ะเนาะสรุปทีก็เราไม่มาลงตัวเลยปีโลเชนอังกฤษไปอังกฤษลงจะชุดจะเทนี่ป่ะเนาะแกอินเตอร์เนชั่นแนลบริษัทตัวตัวมาที่นี่เลยช่วยบริอังกฤษลุดเป็นสัตว์ดาชีเลยอันนี้เป็นของมันจะมาว่าเรา ELTV บ่ ELTV สุราเรา Ethnic Language TV ตัวเรา Weekly Program เบ้ so อันนี้มาเราจะมาเราเป็นมหาบาดา BNI Member อารมณ์งานเราจะช้าบาดาปอดไอ้หน้าบาดาเรื่องนี้ครับสุราเราเนี่ยว่ามีเจ้ากรุ๊ปก็รอมีมหาบาดาอู่ตอนวันนี้พี่เราทำเรื่องเป็นนี่เลยอันนี้เป็นของมาดีpodcast လောက်တာရှိတယ်podcast မှာတော့ကျမတို့ဒီ accuracy check ဆိုရဲတတိယအချက်လက်ဒီအမှားမှန်တွေကိုစစ်တဲ့ podcast အစီအစဉ်တစ်ခုရှိတယ်ပြီးရင်တိုင်းသားဒီတင်းပေါ့နော် weekly တင်းပုံစံမျိုးတွားတာရှိတယ် podcast မှာပဲပြီးတော့ analysis ပုံစံမျိုးနဲ့တွားတဲ့ဟာလေးတွေရှိတယ်ဒါတွေကတော့ကျမတို့လုပ်နေတာပေါ့ဆိုတော့လုပ်နေတဲ့နေရာမှာတော့ team အနေနဲ့ကတော့ဟိုလောလောဆယ်တော့ချင်းမိုင်မှာ team တသိလေးရှိတယ်ပေါ့နော်ဆိုတော့ကျန်တဲ့သတင်းတောက်တွေကတော့ပြည်တွင်းထဲမှာနေရာ data အလိုက်ခွဲပြီးတော့ low profile နဲ့ပေါ့အားလုံးကတော့သတင်းတွေကိုဆက်ပြီးတော့လုပ်နေကြတာပေါ့ဟုတ်ကဲ့လက်တလောပေါ့နော်ဒါလေးပါဟုတ်ကျေးဇူးများတင်ပါတယ်ဟိုပြောမယ်ဆိုလို့ရှိရင်အရန်လည်းစိတ်ဝင်စားစားကောင်းတယ်ဒါပေမဲ့ကျွန်မနည်းနည်းပိုသိချင်တာကဥပမာဆိုကျွန်မတို့မှာဒီဗမာဘာသာနဲ့ထုတ်တဲ့မီဒီယာတွေအများကြီးရှိတယ်ပေါ့နော်မီဒီယာကြီးတွေလည်းအများကြီးရှိတဲ့အထက်မှာ NMG ကဘာဖြစ်လို့ဒီဗမာဘာသာနဲ့လည်းသတင်းထုတ်တယ်နောက် NMG ကဘာဖြစ်လို့ဒီလိုသတင်းထုတ်ဖို့အတွက်လိုအပ်လာရတယ်လဲပေါ့နော်အဓိကတော့ NMG ကိုဖွဲ့စည်းဖြစ်လိုက်တဲ့ရည်ရွယ်ချက်ပေါ့ရည်မှန်းချက်လေးကိုပို့ပြီးတော့သိချင်တာပါဟုတ်ကဲ့ဆို NMG ဖွဲ့စည်းတော့ကတော့ကျွန်တော်တို့တော့မပါဘူးပေါ့နော်ဒါပေမဲ့ NMG ကတော့ဟို2001မှာစပြီးတော့ဒီကျောင်းသားလူငယ်တွေလို့ပဲပြောရမှာပေါ့เนาะအဲ့ဒီချိန်တုန်းကသူတို့တွေကစပြီးတော့ဖွဲ့စည်းတယ်သူတို့တွေရဲ့ရည်ရွယ်ချက်ကတော့ဒီအဓိကတော့အဲ့တုန်းကရည်ရွယ်ကတော့ပြည်ပမှာရောက်နေတဲ့ဘယ်လိုပြောမလဲပြည်ပမှာရောက်နေတဲ့မြန်မာနိုင်ငံသားတွေကောဒီပြည်တွင်းမှာရှိနေတဲ့နိုင်ငံသားတွေအတွက်ကောပေါ့သူတို့ဒီသတင်းတွေကိုဖလှယ်ပြီးတော့လုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်ခဲ့ကြတာပေါ့ဆိုတော့ဒါပေမဲ့အဲ့ဒီမှာဟိုကျမတို့ NMG ရဲ့ထူခြားချက်တစ်ခုရှိတယ်ဆိုတော့အဲ့ဒါကဘာလဲဆိုတော့ကျမတို့ကဟိုလက်လန်းမမီတဲ့တိုင်းသားဒေတာတွေပေါ့အခုနပြောတဲ့ဟိုကျမတို့ BNI မှာတော့ဟိုအာသာချက်ကတိုင်းသားပေါင်းစုံတော့ရှိတယ်ဒါပေမဲ့ရှိပေမဲ့သူတို့လက်လန်းမမီတဲ့နေရာတွေရှိတယ်အဲ့ဒီဒေတာကသတင်းတွေကိုကျမတို့ကဟိုဘယ်လိုပြောမလဲဘယ်လိုခေါ်မလဲအဲ့ဒါအဲ့ဒီကဘာလဲကိုပိုင်တည်င်းအရင်မြင်နဲ့ကိုပိုင်တည်င်းအစပြိုးတဲ့ဟာမျိုးပေါ့နော်ကိုရဲ့အရင်မြင်နဲ့ကိုဒီတည်င်းကိုဘယ်သူမှမလုပ်နိုင်တဲ့ဟာမျိုးကိုတင်ဆက်တဲ့ဟာမျိုးပိုင်းကိုတွားကြတာပေါ့နော်ဆိုတော့ဥပမာဆိုလို့ရှိရင်ကျမတို့ကဒီ2016နဲ့ဒီ2020ကြားမှာဆိုရင်ကျမတို့ဟို team to team တောင်မှလုပ်ပြီးတော့ဒီတရုတ်နယ်စပ်တကြောဘက်ကိုတွားကြတာပေါ့တွားပြီးတော့အဲ့ဒီမှာဥပမာရှမ်းမြောက်ကโอ้ชั้นตนเองโหရှိပါတယ်သူတို့လည်းရှမ်းတည်နေလို့တယ်ဒါပေမဲ့ရှမ်းမြောက်နဲ့ဒီတရုတ်နယ်စပ်မှာရှိတဲ့တည်နေရပြည်သူလူထုစီကိုမရောက်နိုင်ဘူးပြမမီဒီယာတွေကလည်းလက်လန်းမမီတဲ့ဟာမျိုးမှာကျွန်တော်တို့ကအဲ့ထဲကိုဖီးဒီယိုတွားပြီးတော့အဲ့ဒီကနေကိုတည်နေတင်ဆက်တယ်ဆိုတော့ဒါကျွန်တော်ရဲ့အားသာချက်ပေါ့เนาะပြီးအထူးသဖြင့်တော့နယ်စပ်ပေါ့တရုတ်မြန်မာနယ်စပ်ไทยမြန်မာနယ်စပ်ပြည်ဒီအိန္ဒိယနယ်စပ်ဘက်ကတည်င်းနေတိတ်လက်လန်းမမီတဲ့ဟာမျိုးတွေကိုတွားတာပေါ့เนาะဆိုတော့ဒါကတော့ကျွန်မထင်တာတော့ NMG ရဲ့ထူခြားချက်တစ်ခုပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်မလည်း NMG ရဲ့တည်င်းတွေပေါ့เนาะဖတ်ရှုလေ့လာကြည့်တဲ့ချိန်မှာခုနနယ်မြေတွေရဲ့အနေအထားတွေဖော်ပြနိုင်တာလည်းဒါအရင်ကောင်းတယ်ပြီးတစ်ဖက်ကလည်းပြောမယ်ဆိုလို့ရှိရင်ဒီနိုင်ငံရေးရာဖြစ်ပေါ်တိုးတက်မှုလေးတွေကိုလည်းတင်ပြတာရှိတယ်အရင်တော့ဆိုဒီဘက်နယ်စပ်တစ်လျှောက်ပေါ့เนาะနယ်စပ်တစ်လျှောက်မှာဆိုလို့ရှိရင်ဒီ peace conflict ဆိုင်ရာကိစ္စရတဲ့ရှိမယ်တစ်ဖက်ကလည်းဒီငင်းချင်းပေါ်ဆောင်မှုကိစ္စရတဲ့ရှိမယ်နောက်အမျိုးသမီးတွေရဲ့လှုပ်ရှားမှုတွေအား NMG ကတော့ပုံမှန်ထုတ်သွားတာတွေကိုတော့ကျမတို့တွေ့ရတာပေါ့နော်ဆိုတော့အဲ့ထဲမှာမှာ federal နဲ့ပတ်သက်တဲ့
อปายกูเลยไปอนามจียาทุกในดาวจะมาดูตียาดารายุตานีในบ่อเลยเนาะสุดว่าดีเฟรนซ์สุดเลยสิ่งเลยลูกพี่อะไรอาจารย์มีเลยเนี่ยเชื่อพี่ตัวบ้านละอีดงว่าเราจะมาดูอนามจียาเส้นซาราบ่เนาะเฟรนซ์โลลูเรียตุนตุนเจเจติ้งมาพิจารณาเลยบัดดูมาเลยมีอะไรมาพิจารณาพิจารณาไปไม่รู้ก็แหละลูเรียมีอะไรต้องมีตัวลูชีลาบ่เนาะถ้าก้าแต่งตาเขาส่งนี่ไปพิจารณาไม่สุริหามิวแต่งตาตื่นฐานอะไรต่างมามาพิจารณาบุปผาที่จะมาดูตื่นฐานตัวตัวมีอะไรมาพิจารณาขามาถ้าก้าลูดูชอบอะไรไหมไปไปพิจารณาเฟรบิลาสุกตัวไหมสุลูเชนดีเฟรบิลาสุกตัวไหมเนี่ยมาที่ตื่นเนี่ยเฉลี่ยเดียลูดูอะไรตีไปบลูตัวมาเลยบ่เนาะสอจะมาดูลูดูชอบอะไรสุริเส้นสาขาบ่เนาะสอบลูบ้าที่แต่งตาเส้นสาเนี่ยดีเฟรบิลาสุริเส้นสาบ่เนาะมาเลยเออสุดแล้วโอ้ปีมามาชีเรบมาเรื่อยๆจะมาเราเปลี่ยนอารมณ์ดีดีลมโยบอนอ่ะเซนซาร์เนี่ยขามาดีซีซีโน่จะมาเราสาเรบอ่ะสรุปนัทท่าแต่เซลล์เราเรียกจะมาเราว่าเฟเดอร์สับรอลงว่ากูทุนทุนเจเจโอ้ดาวช็อปวีคลีปปงจะมีซีซีโน่มีมีเปลี่ยนไปแล้วยุคแต่ซีซีเนี่ยเต็มสักแค่ละปอนอ่ะสรุปคู่ที่ดีบ้างไปแล้วครับคุณเลือดอัดตีอะปอนอ่ะยาลูโรไม่ยาตีคุณเชิงอารมณ์ปมเราเลือดบ้างปาลุเลสจะมาเราดีเสียหน้าเต็มหน้าไปมาดีนู้ดอะไรยี่สิบพี่ลาเราเนาะดีนู้ดอะไรยี่พี่ได้ใช่ไหมส่วนตัวมีเพียงตองบ่ปูบีโรมาเชื่อสมุอากาเก่าในพี่ตัวได้ใช่ดีใช่ไหมอามิอาซูอาลงลุลูบอเลยเนาะดีตัวไรอาซูดีก็รอเฟเดรียปีดาวซูไอ้ดีเฟเดรียปีดาวซูสุดาเลยตายน่าลูมิโอบาวซงเย่ดันุยมิอาโมเน่กูบันพี่ดันคุ้งกูอามาแค่เนี่ยเฟเดรียพี่อาเมสุดามิโซปูรอลูอาดาบอเนาะดาวอันเอ็มจีเนี่ยสั่งลูดาเลยยังเก่ามาเร่บอเลยสรุปที่ NMG มาติชนาบอเลยเนาะที่อาณาเมติงเขียนเนี่ยอาณาเติงมีแนวไปมา NMG เนี่ยที่ editorial policy อาซาบลูอภิยังเลยที่พิจารณาเองโอ้ editorial policy เอลูยี่เราไม่พิยังบ่เนาะทำไมแต่ที่เท่าเล่าเด่นในฮาลีรีมาพิยังลาลาบ่พิยังลาเลยสุราก้าโอ้ก้าวหน้าเลยสิลาเลยโอ้ไปเลยอาเนลนี่เลยฮาลีรีเลยสิบ่อาเนตัวเลยฮับอยู่อ่ะมาบ่เนาะโอ้ก้าวหน้าเราไปเลยสุดจ้วยยิงอ่ะเราปีนี้เราเวดีกันหลุดเลยจะมารู้ NMG อ่ะโอ้แต่น่ะแต่ถ้าแต่ที่นี่หลุดได้พี่แต่ตัวทุกที่เนาะปีนี้มาปีนี้เทมามาเล่นแล้วไม่มีเดแต่น่ะมีเนสุริโกอุซาเป็นโปรตีนทุกตาบ่เนาะจะไอ้ที่เทมามากูที่อันนั้นแต่ไรแต่น่ามาเราจะมารู้ก็โอ้ตั้งแต่ตาจีรูบากาวหลุดได้บ่สมัยยาวดีตั้งสุจะมารู้ที่เทวเวไอ้ที่เป็นการแต่ที่นี่กูที่อันนั้นเต็มปีนั่นละตรงนั้นเราก็สับเราจะมารู้สับเราปีแต่นี่เราดีตั้งปาลาเลยสอไอ้ที่เป็นการแต่ที่นี่จะมารู้ปูปีหลุดได้เนี่ยมันกุยตายไอ้กูจะสกายตายบ่เนาะสอดีตั้งนี่กูดูเชฟเราจะมารู้ดีมาพี่นี่เนี่ยแต่เดี๋ยวนี้ก็จะว่าเราลงในหางอ่ะอาตาเช็บบ่ทำไมดีโอ้จะว่าเราดีติดลูกพยายามนะจะว่าเราเดินมีเดียเดินมีเดียต่อมาเลยเดินมีเดียเพื่อสิ่งไล่ไปรอโอ้ไล่เช่ายามไม่หาลูกพยายามนะไอ้ที่ไปมาเราเนี่ยอันนี้แหละเพราะสุดเดี๋ยวนี้ยิ่งมีแต่มาจะว่าเราขาดใจแต่เดี๋ยงอารมณ์มันเลยบีแต่ไปแม่แต่เดี๋ยวนี้เนี่ยตีบิวเลยขามาแค่เคล่าบ่แค่เคล่าหาเลยโอ้เป็นยาอะไรสุดเลยหามีว่าไม่รู้มาเป็นมันยาไหนเนาะบูปีโลเชนคาลิจาโลเชนจะมาเราก็ประตูกูตีพิวมาเลยสุดเลยเก็บสาวเอามาไต้เว็บพี่เต๋อไต้เว็บพี่เต๋อสุดโลเชนแล้วนักการเงินพวกกูสยามมันเนี่ยทำไมไม่รู้มาสรุปยาเรคามาจะมาเราดีด้าคันนี้เนี่ยสับรอลูกยาเรคามาเอามาดีด้าคันเนี่ยรูปเนี่ยเอาตีเนี่ยรูปเอาช่างจะมาไม่รู้ตีพิวมาเลยสุดเลยหามีตีพิวยาเรตีพิวแค่เคตัวตีพิวพวกแค่เคเรหาลีดีสีลาเรแต่ขาดลีจ้าเนี่ยจะช่วยจะรอจะช่วยเดินทางอาจีเดสุโลเชียไต้เว็บพี่เต๋อลูกแต่ยังด้านเล่นนักการพวกรีประกาศพิวไปแม่ดีสิ่งก่อนสิประกาศมาพิวเรคามาตีพิวลมียาตีบ่าวสุดเลยหามีเลยจ้ะไอ้ดีลูมิโอลีเดียสาบอ่ะเนาะจะมาเราดีบ้างดีอยู่ในปุ๊บเราตีชาเลยฮาลีดีจะมาจงยาเลยบ่เนาะและชิลูมีเลยขามาจะถ้าจะเช็บบ่จีมามาจงเนียเลยฮะจะชาอะไรจะมาถ้าเราจีมามาจงเนียเลยฮะบ่ครับสุดแล้วอันนั้นได้มีแนวไปมาบ่เลยเนาะดีตรงนี้มีเดียลุ่นละคนเนี่ยปุ่มบิดออกมาไปสู้แข่งอะไรโอ้ลงว่าตรงนี้มังชาแข่งอะไรนี่ท่าเรือที่เล็บเชื่อลาระบ่เลยสุดแล้วข้าจะเราที่ลงนี่ท่ามาตรงนี้มีเดียเรียลปีดูลูดูเรียดเรียนเฉลี่ยตีกูปมวยาเชียวโจซานี่ยาเชียแต่พักกันเลยเรียนที่จะใครมาโมกเลยเล่าเนี่ยอะไรปนดารอตัวแม่มีมีเดียเรจงด้วยเนี่ยเรพัฒนาพิเศษแต่เป็นแม่แต่อันนั้นจีเนเน่ก็รอที่เรียนใครมาโมน่าเรียนมันกันโม
เนี่ยปฏิบัติมาบ่เนาะพี่ดูดูก็ว่าแล้วมันมันกันชาปญาไหนบ่จะจู้ซ้านนี่ดอกบ่รู้ปုံซันမျိုးလေးတွေလှုပ်ဆောင်ခဲ့ရတာလေဟုတ်ကျွန်တော်တို့စီမှာတခုနောက်တခုဟိုအာတချက်ပဲပြောရမလားဟိုဖီးထဲမှာကျွန်တော်တို့တည်င်းထောက်တယ်ရှိနေသေးတယ်ပေါ့เนาะဆိုတော့သူတို့ကိုယ်တိုင်ကအဲ့ဒီမှာရှိနေသေးတဲ့ခါမှာဒါတစ်ချက်ပေါ့เนาะဆိုတော့တည်င်းကဘယ်လောက်ထိဟိုတိကျမှန်ကန်မလဲဆိုတော့ကိုယ်တည်င်းထောက်ကအဲ့မှာရှိနေသေးတယ်ဆိုတော့အချက်တစ်ချက်ကလည်းကျွန်တော်တို့အတွက်တိကျမှုကိုပေးနိုင်တယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့က source တွေကိုပြောတဲ့ခါမှာဟိုဘာမမြအောင်ဆိုမဲ့အနည်းဆုံးကျမတို့2တန်3တန်4တန်စသဖြင့်ကျမတို့ရအောင်အဲ့ဒီ data လူတွေကိုလမ်းရအောင်မေးပြီးတော့ဟိုကောင်းတဲ့ check ပေါ့နော် double check ပြောတတ်ဘူး check အများကြီးပေါ့နော် check လုပ်ပြီးတော့ဟိုသတင်းတွေဟိုထုတ်ရတာပေါ့နော်ဆိုတော့ဟို feed ထဲမှာရှိတဲ့လူတွေနဲ့တောက်လျှောက်ဆက်သွယ်နေတယ်အများရန်ဆက်သွယ်နေတယ်သတင်းနောက်တရားလည်းကိုယ့်စီကိုအများရန်ပို့နေရပေါ့တခါတလေ internet line ခက်ခဲဖုန်း line ခက်ခဲကြောင်ဟိုတည်င်းတော့တည်းတည်င်းပို့ပြီးလို့ရှိရင်ကြောက်သွားတဲ့ဟာမျိုးတော့ရှိတယ်နည်းနည်းလေးပြန်ပြီးတော့ check လုပ်ရတဲ့အခါမှာခက်ခဲတာလေးတော့ရှိတယ်ဒါပေမဲ့ဒီဒီဘိုင်းမှာတော့ကျွန်တော်တို့အဲ့လိုမျိုးစူးစမ်းတာရှိပါတယ်ဟုတ်ဟုတ်အရန်ကောင်းပါတယ်ဒါကြကျွန်တော်တို့ကတည်င်းထုတ်လုပ်မှုဘိုင်းမှာလည်းကောင်းမွန်အောင်လုပ်ရတယ်တစ်ဖက်ကလည်းအည်သွေးလည်းထည့်ရတယ်တစ်ဖက်ကလည်းမှန်ကန်မှုလည်းလုပ်ရတာပေါ့နော်နောက်ပြီးလို့ရှိရင်ဒီတည်င်းတွေကိုပြည်သူလူထုတွေကလုံးဝနားဘယ်လိုခေါ်မလဲဖတ်ရှုခွင့်နားထောင်ခွင့်ရအောင်လဲကျွန်တော်တို့တွေကလုပ်ပေးရသေးတယ်ပေါ့လေဆိုတော့ခုနကတော့ NMG နေနဲ့ကတော့ဒါ Multimedia Production တွေလုပ်နေတယ် Podcast ရှိတယ်နောက်တော့ website ကဒီစာသတင်းတွေရှိမယ်ရုပ်သံရှိမယ်ပေါ့เนาะဆိုတော့ဒီဓာတွေကိုတကယ်ဝင်းလံခေါင်ဖျားတဲ့နေရာတွေကပြည်သူတွေပြည်သက်တွေပြီးတော့မှတကယ်စစ်ဖြစ်နေတဲ့ပြည်သက်တွေနားထောင်လို့ရအောင်ဘယ်လိုပုံစံမျိုးလေးတွေစီစဉ်ဆောင်ရွက်ထားတာရှိပါသလဲရှင့်ဟုတ်ဟုတ်ကျမတို့ကတော့တီးတန့်ရီတော့ဆောင်ရွက်တာတော့မဟုတ်ဘူး။အမှကျမကဒီဟိုတရှမ်းမြောက်တကြောပြောပြောကချင်းနယ်စပ်မှာရှိတဲ့စစ်ဆောင်စခန်းလေးစီကိုတွားလိုက်လို့ရှိရင်ပဲပြောပြောပေါ့နော်။အဲ့ဒီမှာကဟိုဒီနယ်စပ်တကြောဖြစ်တဲ့အတွက်ဟို TV TV တွေရတယ်ပေါ့နော်။အမှ PSI ဆလောင်းတွေတက်ထားလို့ရှိရင် DVB ကြည့်လို့ရတယ်။မီစီမာကြည့်လို့ရတဲ့အခါမှာကိုယ့်အစီအစဉ်ကိုကသူတို့နဲ့တောင်ဟိုမှာပြန်ပြီးတွားကြည့်ရတဲ့ဟာမျိုးတွေဂျုံရတယ်ပေါ့နော်။ဆိုတော့ဒါကတော့ရုပ်တံပိုင်းပေါ့။အာရုပ်တံပိုင်း။ဒါပေမဲ့ဟိုတခုနောက်တခုရှိတာဟိုကျမတို့ဒီရေဒီယိုပေါ့ရေဒီယိုကိုဒီ BNI ကလုပ်တဲ့ရေဒီယိုမှာကျွန်တော်တို့ NMG ရဲ့သတင်းတွေပါလာတဲ့ဟာကလည်းအဲ့ဒီဟိုစကိုင်းအဆက်မှာရှိတဲ့အင်တာနက်လုံးဝမရတဲ့ဘက်ကလူတွေကနားထောင်လို့ရတယ်ဆိုတာမျိုး feedback တွေပြန်ရတယ်ဥပမာဟိုကမ်ဘလူတို့ကတာတို့ဘက်မှာဆိုလို့ရှိရင်အင်တာနက်ကဖြတ်ထားတာကြာပြီလေဆိုတော့တို့အဲ့ဒါလာလုပ်တယ်ပြီးတော့တချို့ဒီရွှေမော်ကလူတွေပေါ့ကျွန်တော်တို့ပြန်ပြောပြတာတို့အင်တာနက်ရတဲ့ဥပမာစကိုင်းအဆက်ဆိုလို့ရှိရင်တချမ်းကinternet ရတဲ့တချမ်းကမရဘူးဟုတ်လားဆိုတော့တို့ internet ရတဲ့ဘက်ကိုလာတယ်ဥပမာတို့နားထောင်ချင်တဲ့ဟာလေးတွေဆိုတို့ download ဆွဲတာဥပမာ podcast ဆို download ဆွဲလို့ရတယ်လေမှာဆိုတော့ download ပြီးတော့ကိုရွှေမော်ထဲမှာအဲ့ဒါဖွင့်ပြီးနားထောင်ကြတာမျိုးအဲလိုမျိုးလေးတော့နည်းနည်းပြန်ကြရတာရှိတယ်ပေါ့ဒါပေမဲ့အများကြီးတော့ကျမတို့ဘယ်လောက်ထိနားထောင်နေလဲဆိုတော့စစ်တမ်းကြီးတော့မလုံနိုင်သေးဘူးဒါပေမဲ့တစ်ဆင့်တစ်ဆင့်တော့ဒါလေးလေးကြတာရှိတယ်ဟုတ်ဟုတ်ဟုတ်ဆိုဒီဘက်နောက်ပိုင်းမှာ NMG နေနဲ့တည်င်းအကြောင်းအရာရွေးချယ်ပြီးတော့မှစီစဉ်တင်ဆက်တာမျိုးတွေကပိုဖြစ်လာသလားဒါမှမဟုတ်လို့ရှိရင်ပုံမှန်ဒီဘလော့ခ်ကမှနိုင်ငံလူမှုစီးပွားရေးသူ့ပြည်နယ်လိုက်ဖြစ်ပျက်နေတဲ့ဟာတွေပဲဒီတိုင်းပဲတင်ပြသွားသလားဘောနော်ဂျာတဲ့မှာထူးခြားပြောင်းလဲမှုတွေပါနေရှိတာတွေရှိခဲ့လဲအဲ့လိုဟိုအခုကဟိုပြောမယ်ဆိုရင်ထူးခြားပြောင်းလဲမှုကနေ့တိုင်းဖြစ်နေတာပေါ့နော်တိုင်းနယ်ပြည်နယ်မှာဟိုနေ့တိုင်းတိုက်ပွဲမဖြစ်တဲ့နေရာဖြစ်ကိုတော်မလိုက်ရေးနိုင်တာပဲရှိတယ်ပေါ့ဆိုတော့ဒါတွေကိုကျွန်တော်တို့ကလက်လန်းမီတလောက်ကိုလူထုကိုပေးနိုင်အောင်ဟိုတရင်တခါတလေ10ပုတ်ဖြစ်ပြမပုတ်20မပြောတတ်ဘူးအဲ့ဒီရတဲ့အတိုင်းကိုကျွန်တော်တို့ရတဲ့လောက်ကိုတင်ဆက်ပေးနေရပါတော့เนาะလောလောဆယ်တော့ဟိုဘယ်အပိုင်းနေတော့နည်းနည်းအားရော့သွားလဲဆိုတော့ပုံမှန်ဆိုကျွန်တော်တို့ကဒီ environment ပိုင်းလည်းလုပ်တယ်လေအရင်ကဆိုရင်အားဆိုင်ပြီးတော့လုံနိုင်တဲ့ဟာမျိုးရှိတယ်ဒါပေမဲ့ဒီနောက်ပိုင်းမှာအားလေးတွေမလုံနိုင်ဘူးပေါ့เนาะခဏလေး skip ပုံစံမျိုးမဟုတ်ပေမဲ့အဲ့ဒီပုံစံဘက်ကိုသွားနေတယ်ဘာလို့ဆိုနေစဉ်ဖြစ်နေတဲ့တိုက်ပွဲတွေနိုင်ငံရေးအခြေအနေတွေဟိုတိတဲ့အတိုင်းပဲတရက်မှာပောက်ကွဲမှုမဖြစ်တဲ့နေရာလည်းမရှိတလောက်ပဲဆိုတော့အဲ့ဒီဟာတွေနောက်ကိုဟိုတည်င်းကိုအမြဲတမ်းချပြနေရတဲ့ဟာမျိုးတွေရှိတယ်ဒါပေမဲ့ဟို in depth story ဘိုင်းကိုတွားနိုင်အောင်တော့ကြိုးစားနေရတဲ့ဟာမျိုးတော့ရှိတယ်ရှင့်ဟုတ်ကဲ့ဟုတ်ကောင်းပါတယ်ဘာလို့လဲဆိုတော့တချို့ကတော့ပြိတ္တကတော့တုံတက်ပြကြတာပေါ့နော်ဆိုတော့အမြဲတမ်းဒီအဋိဋ္ဌာယုံနဲ့ဆက်ဆက်တဲ့တည်င်းတွေပဲကြည့်နေရရင်လူတွေကိုယ်တိုင်ကလည်းဟိုစိတ်အားတက်ကြွမှုတွေကြာရှင်းစေတယ်သူတို့အနေနဲ့ကတော့ပို့ပြီးတော့မှစိတ်အားတက်ကြွမှုတွေဖြစ်စေတဲ့သတင်းမျိုးတွေလည်းပို့ဖတ်ခြင်းတယ်ဆောင်းပါးတွေဖတ်ခြင်းတယ်ပေါ့နော်နောက်ပြီးတော့မှလူတွေရဲ့ဘဝစက်ကြောင်းလေးတွေလည်းဟိုကြည့်ချင်ကြတာပေါ့လေနော်ဆိုတော့အဲ့လိုမျိုးအပိုင်းမျိုးတွေ comment တွေဖြစ်လာပြီးဆိုရင်အဲ့ဒီပုံမှာရော NMG အနေနဲ့ like စဉ်းစားပေးမှမျိုးတွေရှိမလားပေါ့
ต่ขาดเลยจ้าเองจะโชว์ซีเนียร์เลยพี่โอเรบอนะจีไลลูเชนเดนเอ็นเอ็มจีป่าวเองบอกว่าเราเดนทันอะไรจีไลลูเชนลงว่าซึ่งยังเสียอีบอนะขาดเลยจ้าเองลงว่าดีเพจเดียวเปลี่ยนลามจีเชนลาเอาพี่เดบอนะถ้าเป็นแม่เลยถ้าเลยจะมาเราลูกกูเรายังไม่หามอยู่บอไม่ลูกลูกไม่ใช่เลยนี่ทำมาลูกสลูกตัวไหมแต่ปีที่คู่บอคุณอาพี่โอเรลูดูเรลูจินเน่อันนี้ก็เราดูซาตงตัวเราเลยโอ้อิมูชันตัวคู่ใหญ่ยาราบอกเรามาจะมาดูตัวที่นี่เท่ามา human face เปล่าที่ลูรู้เย่เนาะรู้เย่โอ้ human face เปล่าที่ป่านอะไรอย่างลงเลยสุดท้ายมีเส้นสายเส้นสายมีชีเดอดีไปเลยทับไปเส้นสายชีเดแม่โอ้ entertain ปงสามีเราจะมาดูมาลงไหนตีบ่ลงไหนเนาะมีอะไรปูเก้าหน้าบ่เนาะมาโอ้แต่น่าอยู่ยาลาแต่มาโมไอดีตากาโอ้ทุชาเรนี่ฮะเลยดูถ้าปุ่งเนี่ยพยายามลาบ่เนาะแต่เห็นจีรู้ยี่สิ่งไม่รู้ป่าวไอ้ลุงมือตัวไม่สูงเนาะปุ่งเอาเลยเฉพาะเลยเน้นๆลีรอเลิกแต่บ่เนาะมีอะไรเราไม่เลิกไหนเตะฮะฮะแต่พี่ๆเนี่ยรอเลยพี่ลามาบ่เลยเนาะสุดที่เทมามาจะมากระติชนะบ่เลยมาเอ็นเอ็มจีนี่เนี่ยสุดยิ่งมาจะมาเราลุงเนี่ยสุดคุยดีเบียวจ่าเลยนับไปดูอารมณ์จงเวนป่าวเวนลายสุดเลยกิสาบ่เนาะ social inclusion กิสาเลยจะมาเราเบียวจ่าเลยทุกที่ก็รอที่ลุงมือตาวัยมาอัตตันดีเปี่ยวขันได้อะไรรู้ได้รู้หมดตาวันนี่เพจจริงขันได้ดูได้เยอะอตันได้อเมียนได้ขันซ่าชัดได้ที่มีเดียแพลตฟอร์มนี่มาปอลาโบด้วยบ่เนาะโอ้ทวัชิลาโบด้วย NMG นี่เนี่ยเอาบาร์ดิลงนี่ได้ได้ชินได้พี่เลยถ้ามึงบลูดิเสร็จแล้วพี่เราลุกส่งตัวบุสิสิเนี่ยชินแล้วบ่เนาะสุดที่พี่ก็เราจันดาเนี่ยพัฒนาคุณอาโซเชียลอินคลูชั่นจังหวะเราโอ้ตอนนี้ดาวไต่กูมีแรงพิจารณาตอนนี้อินเทอร์วิวลูเชียมีดมีแต่อุซาเปียบ้มีดมีแต่ป้าเอามีบ้าป้าเอามีบ้าอุซาเปียบ้าสโรโอ้ต้องยาวมีเดสเองแต่ยาวในยาวมีดมีแต่ป้าแต่ช่วงตอนนี้สโรมีดมีเบโออันที่ก้าวจังหวะสิบาเลยท่านน้ำมาว่าเลยโอมีดมีดมีอะไรจะนำมาคว้าชาดาวก่อนเนาะมาคว้าชาโรอารมณ์ว่าไอ้ที่หากูเบสิกเจเนอเรชั่นเดียยาลาเรื่องจะมาเทียมาเลยจะมากรุงเทพเลยรู้ป่ะอินเทอร์วิวมีโซลูชันดีเดียวดีอินเทอร์วิวปัจจุบันอินเทอร์วิวเรามีตัวเป็นสังกัดรู้ว่าเปล่ามีตัวมีอย่างชามเองมีตัวมีแต่ป้าเต้นเองสุดท้ายมันจะมาเซ็นซ่าเฉพาะคลีเรียสับป่ะเนาะบลูปังทุกเมื่อเลยปีโลชันดี LGBT เลยป่ะเนาะดีมาดูเก็บยาเลยโอ้ปงสันเนี่ยเช่นแต่เนี่ยรู้เลยปีคุณอาเปียวเลยโอ้บลูเปล่าไม่แต่จวนละตัวใหญ่แต่เนี่ยบลูปังทุกเมื่อเลยสุดท้ายมันจะมาเราลุกเตะมีนั่นเลยปังเทเลยป่ะเนาะโอ้ปุ๊กได้มาป่าละสูรุษเนาะเซปุ๊กมาชิปุ๊กเราก็เราจะมาอามาขันเลยจะมาเราสิมาอยู่ที่มีตังป่าเลยโอ้ตัดเสร็จเดี๋ยวบอกเลยเนาะสำหรับมาอามีกูรายงานแล้วมีที่มีเล็บเช็ดเดี๋ยวปีเรามาที่บล็อกคอมแล้วถ้าเอดีดานี่เนี่ยบนนั้นส่วนเอดีดาเอดีดาเจ้าเดียร์สาบเชื่อลามาบอกเลยสำหรับกูว่าที่เรามีมีเดียที่คุ้มมาอุตส่าห์ลาในเดนิทาพี่บีเชื่อลาในตัวเจ้ามโลคุณน่าหรือลุนเนสุแต่ทุกที่มีที่มีดีนับประมาณ LGBT บ่เนาะตัวใหญ่อัตันเนปาวปุ่มโมบิโรมาโอ้ลูกเป้ย่าแม่สุดเลยเส้นสายเชื่อมโยงเลยเดียวสีลากูกูได้แล้วมีที่มีพี่ได้ตัวเจ้ามโลบ่เนาะสีลาสำหรับเลยโอ้จังหวะเราดีจังหวะเราจังหวะลูกนี่เลยมีเขียนพูดซีมาเราดีมีด่ามีดมีคุยชาลามีเชียร์ด้วยจังหวะตัวการเราถ้าการก้าวในลูกพยายามละถ้าโอ้ก็อาตาเจ็บปนเนาะแต่แม้แต่ช้าสุดท้ายดีเดียวจีไรลูกเชียร์อารมณ์อ่ะคุยชาเลยลูกมาจังหวะเราอยู่อย่างยาสูงแบบเปรียบเปรียบปนมาจังหวะเราซีมาสูงจังหวะเราจังหวะไม่เป็นการลิสูปนเนาะสอดตะคุบเปรียบแม้มาสูงเมนคลีสเนี่ยตัวติเป็นเนี่ยนายอายุจะมาเรียกอายุกับเพื่อนอะไรอย่างเงี้ยมาตัวมีสิตัวอะไรมาอาการก็ดีกับบอกสำหรับไอ้ลูกคุยชาเลยแต่ดีไอ้มาเราไม่คุยชาทำไมจะมาเราดีอยู่อย่างกันทำอยู่ดีสิเลยสำหรับโอ้เพราะฉะนั้นเมนคลีสเนี่ยคุยชาเลยแต่ไว้กูจะมาเราเมียนมีแค่อะไรไอ้ชาเลยมาจีทัวร์อะไรเข้ามาตัวเย่ตัวลูกยาเลยลูกก็เลยเนี่ยแหละพ่อคุณเนาะแต่เกษตรเองมีด่าเลยไปปลูกลูกยาทำพ่อคุณมีที่มีลูกยาเลยขามาดันดูพิษเนี่ยสุดเลยหาเราเมียนั่นสิอาจารย์เมียนั่นเลยกูเลยแต่ที่ทาเลยแต่ที่กูทาไปมาไปรู้แต่เรื่องเนี่ยสุดเนาะที่ตาที่ดินยามาเราไม่ที่มีแต่รู้เลยสุดท้ายมีกูกูแรงงานเส้นสายเลยกูกูแรงงานยาวชาเลยเขาอะไรไม่ตัวเลยฮะฮะเจสุติมาเลยพาลูกเลยสุดเราที่ตระหนักโลกมาตระหนักที่เชลาโบเนาะพี่เรามาก็นายงานกูรายงานเลยเว้ยดีมีเดียลุล่ะคุยดีอันเดิมอ่ะไปเป็นตาซีนายงานพี่ดอเลยมีดมีเดียวนี่เนี่ยสวยเนาะปุ๊บย้ายอันเดียชีเดสุดาเลยที่มาพิวเดอไอ้ที่พอมามาตัวดอมมาบ่เนาะดีมีเดียลูกก็ไม่สนลบเลยเนี่ยที่เราแค่จะเดินกันละมาซะสับปานี่ได้เราได้อันเดิมก็มองเลยลูกเยอะเช่นมาเลยสุดรอจะมาดีมาทุกที่เช่นนะบ่เลยเนาะ
So ye NMG ni nak ajar orang materi ni, amnya itu orang teringgal ni lah, amnya sih dah soal cuma rute yang ada. Dah yo pido ludo ni, ni nak awak boleh belokam le. Pemobil sama NMG tu sih labu, tuah pemobil sama NMG teri ni ko, ya sih labu tuah so ye NMG ni nak belok strategi, belok ni view hari, tahun biro malu sah tu aku sih dale. Oh, aku lalu sih orang cuma rute belok belom le. NMG ye page bo, page sorry, Facebook page bo, bo bo, NMG ya YouTube ko bo, bo bo, latui lo ni lah, bo no, cuma lo, ni semua yang dah, dapat mah, tumbuh lebih dah mah, solusi, aku, ten ten yang ten dulu, perhatikan, lari le, lari, so lah, adi hau latui lo ni le, bila sih cuma lo kena bo, promo lo dah bo no, umah biasa ye, kuni ni cuma lo lo yah hal ini sih, so lo, tak mici akin le cuma lo di promotion video file ni dah lama bo no, so lo, ada ni le lo push bar, bila cuma lo arah ni, adi karo, di DVB lo, misi maro go cire luria lo, kalau jah, adi macam lo season dah, dah luar ya la, luar ya lo. Tetapi perita solusi no mesti buat NMG ya lalu ada sistem mana mesti dia hamil lagi sih so, hari mah kau ye program ni lalu sih, taka NMG ya program mana so ti amplu lom le so dia hamil cuma lu senjata ya mepon so cuma ada cuma ada ni lo senjata lah sih so, apa yang ni dia tu ame, perlu lulu ye feedback pon, kau dengar aku panai ni, mepan ni so lulu aku sekarang lah jom mati lah so, terus ye jangan pecah ni le cuma lu you mepon so apa yang ni tu aku sih, Kau mara, cuma ro belukom le, nyai le, di belukom di perita di, bo, no perita di kan ibu doma NMG ya, terdeng kau ni terdeng two day ni, le pomo pasi nai me, pasi loya nai me ni thali le yau la me lo yangji de, so ro NMG ya biom esoye dah ni nsejo bo, no lola de media ni ne, tau show yadi kere, so ro di tiama mian tamu di go lebe paka portau da bo, no, so ro Aku di NMG ni saya layak di nai bo boleh no, yesi saya di nai bo solusi. Perintah di kago tercado di tawapan kuni dia pergi belu risak kuni tu ada dalam hari lebih ada dalam mana. Cuma pun orang cuma lalu saya rasa dunari ku aku perlu di jalan apa no, so si bank lima ro natau seni hubah bank lima ro cuma ro program ni lebih ro tanari ku belu program ni jauh ni pengsan ni buat production house pengsan ni cuma ro tu aje ni. Oma DVBO radio package lebih ni, oma RFI ma program nak kuat aku lebih. Saat tapi alumni ni cuma ro di posisi ojek di kira apa. Jangan malah dunari ya tahu pemuda curo jalan apa sa. Tapi nak bayar mari haya belu program ni jatuh apa no jatuh biro dunari aku biro tu aje ni tamu ni cuma ro Jenisan kaya lah, bukan? Ayah jahre mama, cuma lu lama, jadi pu kekhe tuar eh ceng leh jom kaya leh, tu nari lama dia tuar eh kama. So, eri ceng ye kekhe, cuma lu apa yang masih leh luar beti leh, bukan? Tapi cuma eri kekhe leh ceng orang mama, jauh pihak nang kaya lah, pihak dia tu, sebelum leh dilu pihak tu nari jom nalu sih, cuma lu mama jauh pihak nang me kuari sih leh, so lu cuma jauh jen leh, bukan? Tapi perintah ni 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 aro cuma lu ku feedback ni memang api bah, belu cuma lu yang lu tahu ni ni hari hari ane ni ale, hari ata ni, hari cak belu hari ni urut urut terbaca le, so lu hanya feedback ni memang api biro. Perintah ni kalle media le yesi ya di nai pot dua, umat cakap pun esy yesu si bare, di yesi ya di nai pot dua ada song dia alu, kena pengsan mula ni pot no si dia so, cuma lu lor adi senom lu tibu dah me, pialu yang no pialu cina lor, cuma lu YouTube si dia, Facebook si dia, mian mian cipi bah, no video clip dia mian mian cipi bah, mian mian labi abi bah, mian mian feedback bi bah so, adi ane le so ada song dia. Nenjen lili ya saya lali lili si dia tu, cuma ni halih belo lo sih rob jauh cuma ni. Pasu cuma ro nanya angga di seanak nak job jam tengkin seni tak kala media dia le pihpi ni pun mobil ama nyala ada ni tarik si dia, tapi ekala malay be, oh media dia kurang angga, ko baku ya tiba tu ayang kekhe si dia. Sora, tapi macam marketing system kan, no, tujuan dia ros si kere. Sora, tapi macam tanya media ni, kita kan media ni tu kalo, ni market malah winsan, naik bot tu kalo, terdoli kekeke dah leh tiar boleh, no. Sora, di bawah nak bayar masa bosura kalo, di lomba sikit kau lomba piat tu ada lupa piat awal, no. Dah jamu lo, di naik negara ye, tapa kunci mudi, perita dia, di kunci mudi aro, ya, ye ciri boleh, no. Sora, dah malah be, di kalau lada media dia, sabi romah cinta ya di naik me, dah di lomba sura perita dia leh be. Tadi mana saya yang boleh, no. So lo di ni ama, di mana amin ini boleh, no. So lo di perita di wabah no alam, belum terus kami urut pasi nasi melebar no so ni naya.
โอเคซอโหจมารัวก็เลยตะทินตะมาผิดแต่ตัวเลยดีตะทินอลุกูเสร็จลุตัวมาเว้ยปอเนาะดีดีโลอณีทาดีโลคิดฉินียะแลโหตะทินอลุกก็ยังอี้จีเยตะทินนี่ฉิเนมาเว้ยโหเลชิနိုင်ငံมาผิดผิดเป็ดในเจ้าญาติลูทูอ่ะตีตีฉิมาปอเนาะบลาวไปแค่ๆๆยะได้ยะได้ณาอ่ะเนี่ยยะตะลောက်กูโหยะได้อไตดาที่ကျမတို့ကတော့အသက်နိုင်ဆုံးပေးဖို့ဆုံးဖြတ်ထားပြီးတော့ဒီအလုပ်ကိုလုပ်နေတာပေါ့ဆိုတော့ဆက်ပြီးတော့လုပ်သွားမယ်။ဒါပေမဲ့ကျမတို့တထင်းသမားတွေကိုကူညီပါပေါ့နော်။ကူညီပါပြောတဲ့အခါမှာဟိုဖီးထဲမှာရှိနေတဲ့လူတွေရှိတယ်ပေါ့နော်။အမှတကယ်ကိုခက်ခဲတဲ့နေရာနေကျမတို့တထင်းထောက်တွေတထင်းအလုပ်လုပ်နေကြတာပေါ့ဆိုတော့အားလုံးကတော့ခက်ခဲတဲ့အချိန်ဖြစ်ပေမဲ့ကျမတို့တထင်းသမားတွေကိုလည်းတစုံတရာဟိုကာကွယ်ပေးတာမျိုးပေါ့နော်။ဟိုအရင်ခက်ခဲတဲ့အချိန်လေးထွက်ပြေးရတဲ့အချိန်လေးရှိရဥမာကျွန်မပြောချင်တာပေါ့နော်ထွက်ပြေးရတဲ့အချိန်လေးဆိုရင်တချို့လူတွေဆိုရင်တချို့ပြည်သူတွေဆိုရင်ကျွန်မတို့ကိုကာွယ်ပေးတယ်ပေါ့ကာွယ်ပေးတယ်ဟိုနေဖို့စားဖို့နေရာလေးတွေပြင်ဆင်ပေးတာရှိရကျွန်မအမြဲတမ်းသူတို့ဂျေဇုတင်တယ်ပေါ့နော်ဒီအာနာသိမ့်တဲ့ကာလမှာကျွန်မတို့ထွက်ပြေးလာတဲ့အခါမှာတောက်လျှောက်ကိုမသိတဲ့လူတွေရဲ့အကူအညီကိုကျမယူခဲ့ရတာပေါ့ဆိုတော့သူတို့ရဲ့အကူအညီနဲ့ကျမတို့ဒီလိုဆက်ပြီးရပ်တည်နိုင်တာပေါ့ဆိုတော့အဲ့လိုပဲအထဲမှာအဲ့လိုခက်တည်တင်းလုံနေတဲ့လူတွေရှိတယ်ပုံနေရတဲ့လူတွေရှိပါတယ်သူတို့ကိုတတ်နိုင်သလောက်လေးဟိုကာကွယ်ပေးပါဦးကျမတို့ဒီတည်တင်းသမားတွေကလေဟိုတခုပေါ့နော်တခြားဟိုကယ်ရီယာနဲ့မတူတဲ့အရာပေါ့အဲ့ဒါပါလဲဆိုတော့တော်တော်များများကဥမာရွာထဲမှာတိုက်ပွဲဖြစ်တယ်ပေါ့တိုက်ပွဲဖြစ်တယ်ဆိုလို့ရှိရင်တစ်ဖက်နဲ့တစ်ဖက်ပြစ်ကြပြီဆိုရင်လူတို့တွေအကုန်လုံးကပြေးကြတယ်လေဟိုမှာဆရာဝင်လည်းအကုန်လုံးပြေးကြတာပေါ့နော်ရှိတဲ့လူတွေအကုန်လုံးပြေးတဲ့အခါမှာကျမတို့ကပြေးလို့မရဘူးလေဘာလို့ဆိုအဲ့ဒီတည်းကိုကျမတို့ကရေးရတော့မယ်အဲ့ဒီနေရာမှာဆိုတော့အဲ့လူမျိုးနေရာကနေအဲ့ဒီလူအလုတ်ကိုလုတ်တဲ့လူတွေဖြစ်တယ်ပေါ့ဆိုတော့ဟိုမှာမီးလောင်နေဆိုလူတော်တော်များများထွက်ပြေးတယ်ဟဲ့လားဒါပေမဲ့ကျွန်တော်တို့အဲ့မီးလောင်တဲ့နေရာကိုသွားမှ report လုပ်ရမှာအဲ့လိုပေါ့နော်အာဆန္ဒပြရတယ်ဆိုရင်ဆန္ဒပြတဲ့နေရာမှာရေးလိုက်ဖမ်းရင်လူတွေအကုန်လုံးပြေးကြမှာဒါပေမဲ့ကျွန်တော်တို့အဲ့ရေးလိုက်ဖမ်းတာကိုကျွန်တော်တို့ကရိုက်ရတယ်လူပေါ့နော်ဆိုတော့အများကြီးလူတို့ရဲ့ဟိုအကကွယ်ရမ်းလိုအပ်ပါတယ်ဆိုကျွန်တော်တို့ကတနက်လည်းမရှိဘူးလေတနက်လည်းမရှိပြန်ရိုက်ဖို့လည်းမရှိရိုက်လို့လည်းမရဟုတ်တယ်မလားဆိုရိုက်လို့ရတာဆိုတော့ဓာတ်ပုံပဲဗီဒီယိုပဲရိုက်ရတာပေါ့နော်ဆိုတော့ဒီလိုမျိုးအားလုံးကအဲ့ဒီတာဝန်ကိုလုပ်နေကြတာပေါ့နော်သတင်းထောက်တရတော့တခါလေကျရင် family တွေမှာတော့မှကျွန်တော်တို့သူကရှိလို့ရှိရင်အန်ဒီရေလို့မြင်တယ်လေကျွန်တော်တို့အားဖြင့်ရဲတွေလာဖမ်းမလာဆက်တယ်ဒီလိုမျိုးချက်မှာသူတို့အတွက်လည်းအန်ဒီကကြာလာနိုင်တဲ့အချိန်မျိုးကြာလာနိုင်တဲ့အခါမှာသူတို့လည်းစိုးရိမ်လာတော့ရှိရဒါပေမဲ့ဖြစ်နိုင်တော့ကျွန်တော်တို့ကိုကာကွယ်ပေးဖို့ပေါ့နော်ကျမတို့ကအားလုံးဝိုင်းပြီးကာကွယ်ပေးဖို့အဲ့ဒီတစ်ချက်လေးကျမဟိုပြောချင်တာပါဟုတ်ရေးကြည့်ပါလားဘာလို့ဆိုတော့ကျမတို့ကအမနိုင်ငံကပြောမှဆိုလုံးဝကိုပြောင်းပြန်ပြန်လှည့်သွားတဲ့ပုံစံမျိုးဖြစ်တာပေါ့နော်ဆိုအဆိုးဆုံးနိုင်ငံရေးခြေနေအဆိုးဆုံးအကြမ်းဖက်မှုတွေနဲ့ကြုံတွေ့နေရတဲ့ခြေနေပေါ့လေဒီလိုနေထားမှာသတင်းထောက်တရားပြောမှဆိုရင်မြေပြင်မှာရှိနေကြတယ်ပြီးတော့တတ်တာဖြတ်တာမှမီးအစုလိုက်ပြုံလိုက်ရှို့တာကအစသတင်းထောက်တရားပဲပမာဝေဆုံးဒါမျက်မြင်သက်သေနဲ့ဖြစ်ခဲ့တယ်ဆိုတော့ကျမတို့အနေနဲ့ကဒါခံစားလို့ရတယ်သတင်းထောက်တွေရဲ့ဒီစိတ်ပိုင်းဆိုင်ရာရကောဘယ်လောက်ထိထိခိုက်နစ်နာမှုတွေရှိနိုင်တယ်လဲတစ်ဖက်ကလည်းသူတို့ရဲ့ရုပ်ပိုင်းဆိုင်ရာလုံခြုံရေးကလည်းအရန်ရေးကြီးတာပေါ့လေနော်ဆိုတော့ဒီလိုသတင်းမျိုးတွေဆက်လက်ပြီးတော့မှတင်ဆက်နေနိုင်ဖို့ဒီလိုသတင်းလုပ်ငန်းတွေကိုစိတ်အားလူအားနှိပ်ပြီးလုပ်နိုင်ဖို့အတွက်ဆိုလို့ရှိရင်တော့အားလုံးကဝန်ရံပံ့ပိုးပေးဖို့နားလည်ပေးဖို့ဆိုတာမျိုးတော့အများကြီးလိုပါတယ်ပေါ့နော်ဒီအတွက်လည်းကျေးဇူးအများကြီးတင်တယ်ဟိုဆက်ပြီးတော့မှလည်းရှင်သန်ပါဆက်ပြီးတော့မှလည်းလုပ်သွားပါပေါ့လေနော်ကျေးဇူးပါဟုတ်ဆိုတော့ကျမတို့ဒီအစီအစဉ်လေးကိုကြည့်ရှုပေးတဲ့ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျမတို့နိုင်ငံမှာတိုင်းသားပေါင်းစုံလည်းပေါ့နော်တိုင်းသားဘာသာနဲ့ရောမြန်မာဘာသာနဲ့ပါသတင်းတွေထုတ်လုပ်နေပါတယ်ဒီထဲမှာတော့ NMG Network Media Group ပေါ့နော်သတင်းနဲ့မီဒီယာကွန်ရက်လည်းအပါဝင်ပါပဲသတင်းနဲ့မီဒီယာကွန်ရက်ကဆိုလို့ရှိရင်တခြားတိုင်းသားတွေဒီတကယ်ဟိုမီဒီယာကြီးတွေပေါ့လေမရောက်ရှိနေတဲ့နယ်မြေတွေဘက်မှာလည်းပဲသတင်းတွေကိုကာဗာလုပ်နေတာတွေရှိပါတယ်ရေးနေတာရှိပါတယ်လို့ကြည့်ရှုပေးကြတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်